နှစ်ယောက်ကလည်းအရင်ချက်ပုံဟောတယ်ကျွန်တော်မြင်ရတဲ့အချိန်မှာကိုလိုရင်းဘာလို့လဲသူအဲ့လိုမော်နီတာထိုင်ကြည့်တယ်တခုလိုပြီးလည်းသူတော်တော်ပြောတယ်ဟာဒီလိုရှိတယ်အဲ့လိုမျိုးနော်တယောက်ရဲ့ပုံစံလေးကိုမြင်ရအရင်တွေးတွေးတယ်အရင်လည်းချက်ပုံဟောတယ်ဟုတ်လားလုံးဝမဟုတ်ဘူးဟာလုံးဝတော့ရင်တောင်းတာဟောဘီနာသူရတာပြုတ်ပြီးတော့အဲ့လိုဩဒါကတကယ်တယောက်နဲ့တယောက် supporting ပေးရတယ်ဆိုတာမျိုးပါလားဆိုတာလေးကိုတွေးရတာပေါ့ဆိုတော့အရင်သဘောကျပါတယ်ဝန်တာရောဘာဖြစ်တာလဲ communication လောက်ပဲဘယ်ဝန်တာလဲငါကိုရဲအဲ့လို online ပေါ်မှာအရင်လေ online လို့ပြီးတော့အရင်ချစ်ကြတဲ့ couple တွေမှာဆိုရင်ဒါကိုနေဝင်းနဲ့ဒါမချောသူတို့မင်းညပုံတင်တာဆိုပဲအရင်ချစ်ဖို့ကောင်းတယ်เนาะအဲအဲ့လိုမျိုးလေးဆိုတော့ဟိုတော်တော်လေးကိုဟိုသဘောကျတယ် congratulation ပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါချောကအမြဲတမ်း supporting ပေးရတယ်ပြရတော့ဒါကတော့ရောက်ကြတာနဲ့ကျုံကျုံသေးလားဟုတ်အမြဲလိုက်တယ်သူမလိုက်တယ်အမြဲလိုက်တာလားအဲ့ဟိုအဲ့လိုသူနှစ်ယောက်ကလည်းအရင်ချက်ပုံဟောတယ်ကျွန်တော်မြင်ရတဲ့အချိန်မှာကိုလိုရင်းဘာလို့လဲသူအဲ့လိုမော်နီတာထိုင်ကြည့်တယ်တခုလိုပြီးလည်းသူတော်တော်ပြောတယ်ဒီလိုလေးရှိတယ်အဲ့လိုမျိုးနော်နှစ်ယောက်ရဲ့ပုံစံလေးကိုမြင်ရတာအရင်တွေးတွေးတယ်အရင်လည်းချက်ပုံဟောတယ်ဟုတ်လားလုံးချက်ပုံဟောတယ်ဟာအဲ့လိုမျိုးတော့အရင်တောင်းတာဟောတောင်းတာမရသေးဘူးဟုတ်ချက်ရပြီလားရတော့မှလားချောင်းမှာပေါ့အဲကဲဘယ်လဲလဲလဲအဲ့ကိစ္စအသိမွင်သာဘယ်လဲဘယ်လဲလည်း toxic ဖြစ်လို့လားဘာလို့ပြင်နေရဆိုတော့အာဝမ်းတာပါရဲ့ကိုရီးယားကြီးကလေဘေးနာသူရတာပြုတ်ပြီးတော့လို့ဩဒါကတကယ်တယောက်နဲ့တယောက် supporting ပေးရတယ်ဆိုတာမျိုးပါလားဆိုတာလေးကိုတွေးရတာပေါ့ဆိုတော့အရင်သဘောကျပါတယ်ရှင်တို့လူမျိုးတွေကိုကျမဖေရဲ့စခန်းမှာအများကြီးတွေ့ခဲ့ပြီတော့မပြောနဲ့ကိုနေဝင်းတအားကောင်းတယ်ကျွန်တော်လေအာမနိုင်ပြောရရင်ကျွန်တော်နဲ့အခုမှတခြားဆွန့်လို့တော့ဆွန့်လို့တဲ့အချိန်မှာအလောက်ကြီးကြီးဖြုတ်လိုက်မယ်လို့ကျွန်တော်မထင်ဘူး။နားကောင်းတယ်။ကျွန်တော်ကိုယ်တိုင်တော့သူ့ဆောင်နေတဲ့မျောရတဲ့အခါကြီးရှိတယ်။ပြီးတော့သူကဟိုကျွန်တော်တို့တက်တော်ဂျောနတ်နေရိုက်ခဲ့လို့လေ။တခါကျလို့ရှင်ရိုက်နေတဲ့ကျွန်တော်သတိလက်လွတ်ခု lighting ကွဲတယ်တော့သတိလက်လွတ်သွားချင်းကြီး။ဖြတ်မဲ့ lighting ကွဲတယ်ပြီးတော့တိုက်ဒီမှာနည်းနည်းထွက်။သူကုံသိတယ်။သူအရန်တော်တယ်သူဟိုလေးလာထားတယ်။ဒီအလုပ်ကိုလုပ်ပြီးဆိုရင်သူဒါနဲ့ပတ်သက်တဲ့အရာအားလုံးကိုသူလေးလာထားတယ်။ပြီးတော့ hiding မှာလည်းသူတေချာပြီးတော့စိတ်နဲ့ထားတာကျွန်တော်ကိုယ်တိုင်တွေ့ရတယ်။သူဒီကအားနဲ့တော်တော်မိုက်ပါ။အဲမိုက်။ဘယ်လိုလဲပြောလဲပြောလဲ။ခုနကပြောသလိုကိုကလေအဲဒီဥစားတဘူးနေနဲ့ဟိုလုံးတာတော့ဟိုနည်းနည်းမကြသေးဘူးပေါ့နော်။ဒါမဲ့အမေအခုကြည့်ရလေဘယ်လိုလဲဒီဥစားအတက်တယောက်လို့မခံစားရဘူး။ဘာဖြစ်လဲ experience တစ်ခုရှိရဲ့အဲလိုစကားတွေအများကြီးရိုက်ပြဲ actor တယောက်လို့ခံစားရတယ်။အခု character ပေါ်မှာအရင်သစ္စာရှိရဲ့ပေါ့။နေဆိုလို့ရှိရင်သူလုံးဝအလုပ်အားထုတ်ပြီးလုပ်တယ်သူ character ဝန်စားအကုန်ပေါ့နော်ဆိုတော့ဟိုဘလို့ပြောလဲကြည့်ပြီးလေးစားရတာပေါ့ဘာပြောလဲကိုရေကမနုပညာရှင်တူဦးနေနဲ့ senior ဖြစ်တဲ့အတွက်လေးစားရတယ်သူကြည့်ပြီးတော့အတူကြရရများရောက်လာတာဂိုင်းမှာတော့အာဒါကတော့လေကဒီကိုထောက်ဆိုင်ဆွဲထက်ရဲ့မျိုးသမီးနေရာပေါ့နော်အဲ့ရနေပြီးတော့ပါဝင်တာလေကကြတော့ဒီဂိုင်းမှာတော့ဒီရဲရရှိရဲဇနီးပေါ့ကျွန်တော်ကတော့ကိုပြိုးပေါ့နော်အဲ့လိုလောင်းကစားသမားလူလေးတယောက်ပေါ့အဲ့လောင်းကစားလောင်းကစားပေါ့တကယ်ချင်းကတော့ကျွန်တော်တို့ဝိုင်းတယ်ကျွန်တော်တို့လို့ပေါ့နော်ဂျင်းဝိုင်းမှာဂျင်းကစားတဲ့ခန်းတွေပါတော့အဲ့လိုဂျင်းသီးလဲတာနည်းနည်းအချိန်ပေးပြီးတော့တယ်ပြီးတော့သူတို့အတော့အတော့နှုံးလေးပေါ့အဲ့လေးတွေနည်းလေးလာတယ်ဟုတ်ကဲ့ပါအဲ့တော့ဥပ္ပါကျောင်းလိုက်ဥပ္ပါကျောင်းလိုက်လားဆိုတော့ဥပ္ပါတော့ပြန်ပြီးတော့မလုတဲ့တော့လောက်တော့ဖြစ်နေဟိုတုန်းကလေတုန်းကတော့ဟုတ်တယ်ပေါ့နော်အဲ့လိုသူကတော့အမြဲတမ်းအဲ့လိုမျိုးလုံနေမှာအဆင်ပြေတာဆိုလို့လေဟုတ်ဝေထွန်းတော့ငွေရမယ်ဒီထွန်းတော့လေပဲရဒီကားမှာဘလဲအကုန်လုံးကြည့်ရအောင်မင်းသားလေးယောက်လုံးကြည့်ပါအဲ့လိုတယောက်ကိုယောက်ချင်လို့ဆွဲတန်းကလွယ်လို့ဘလဲကြည့်မရအောင်ကြည့်ပြတော့သူတို့ကောတာအဲ့လိုအဓိက toxic ဖြစ်တယ်ပေါ့အဲ့လိုမပေါင်းနဲ့ကိုနဲ့ဝင်ပေါင်းနဲ့အဲ့တည်းမလားသူတို့မပေါင်းနဲ့ပေါ့ကွဲတည်းမလားကြည့်မရအောင်မပေါင်းနဲ့ပဲပြောတာပြင်းမလားပြင်းမဆိုတော့နည်းနည်းနားလဲပြီးဒါမဲ့လေအဲ့လိုတချို့ကောင်မလေးကမရဘူးခါလေးကြရပေါင်းသင်းနေလဲအများကြီးမှုတည်ရခါလေးပေါင်းသင်းဖြတ်လို့ပျက်စီးရလူရှိရဆိုလို့မကောင်းတဲ့ပေါင်းသင်းဆိုတော့ပေါင်းကန်းဒါမဲ့များတော့ဖြစ်တော့နေသေးပါပဲဒီနေ့တော့ထုတ်စီဖြစ်အောင်မိမပြီးသားပါမဟုတ်ဘူးလားရခိုင်မတရားဆိုတော့ဒါတော့
အဲ့ဒီပေါ်လာရိုးနေလဲအရင်များတော့အဲ့လိုတော့ချိန်လုံးစားနောက်ပြီးတော့ပျော်နေကြတာပေါ့နော်အဲ့လိုမျိုးဆိုတော့ရောက်လာလဲစဉ်းစားပျော်နေတယောက်စားနေကြတာပျော်ဖို့ပေါ့နော်ဟိုအဓိကရီးရတယ်အဲ့လိုအကုန်စုံတော့လေမလဲရောကြောက်အနုပညာရှင်တွေအနေနဲ့ကအဲ့လိုစုံဖို့ဆိုတာမလွယ်ဘူးအလုပ်ကိစ္စနဲ့မှစုံတယ်ဒါပေမဲ့ရိုက်ကွင်းပေါ်မှာစုံရင်ကခဏမှအကြိုက်စုံတာဒါတော့မလဲခဏနေပဲတွေ့ရမှာကိုရင်းနဲ့ဒါပေမဲ့အရင်ရှင်နေရတစ်ချိန်လုံးပဲရှူတင်ကိုအလုံးလုံးနေရတယ်လို့တော့မကန်စားရအောင်ခွီးပျော်ပြီးတော့လေကိုလိုတောင်းနေတောင်းနှောက်နေရဆိုတော့လောကဒီကားတော့ဗလဲပထမဆုံးဒါရုပ်ရှင်ကားကြီးလည်းဖြစ်တယ်နောက်ပြီးတော့ဒီကားမှလည်းကိုယ့်ရဲ့ဒီလိုအကိုတွေအမတွေအကုန်လုံးနဲ့ဒါလူငယ်ချင်းချင်းပါဝင်ရတာဖြစ်တယ်ဆိုတော့ဗလဲကတော့အရင်ပျော်ရယ်ရန်ခုန်ရယ်ဝမ်းတာဟုတ်ကဲ့ပါအဲ့တော့စာရိုက်တာနဲ့ပတ်သက်ပြီးတော့ operator ကိုအားပေးကြဖို့ရတယ်လို့တခါလေးဟုတ်ကဲ့ပါကျွန်တော်တို့ဒီဖရိုက်တဲ့ခါကြီးကကျွန်တော်ဒီဇင်ဘာလ22ရက်နေ့လို့ရှိရင်ရုံတည်ပြီပေါ့နော်အဲ့ရလို့ရှိရင်ပြည်သူတွေအားလုံးပဲဟိုဝင်ရပေးကြပါဦးလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်အားပေးကြပါဦးမလဲတို့ဒါအားလုံးပေါ့နော်ငွေတွေအကုန်လုံးဝိုင်းဝန်းစူးစမ်းထားဖြစ်တဲ့အတွက်ကြောင့်အားပေးပါဦး